mingla ba shin ni pi lo mo le wa da ne zala pe da nyun cha mu u si tha na ma 2020 pi ne february la 28 ye ne ni le set na chin thop pyan de mo le wa da tarin mya ko tin pya ba me shin di ka ne myama san daw chein 7:30 na yi chein mo le wa da ju du ma phan ya shi de pon ya ka pali pin le pin ne mingla pin le aw ro ma tin an nei ye phit thun ni ba de myama nai ngan paw ma ro myama nai ngan myaw pai ရှိပိုင်းနဲ့တောင်ပိုင်းဒေသတွေမှာတင်အနှင်းငယ်မှာတင်အထင်အထင်ဖြစ်ထွန်းနေပြီးဇန်ဒေသတွေမှာတင်ကင်းစင်တလောက်ရှိနေပါတယ်။မင်္ဂလာပင်လယ်အချင်းတွေမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အရုံးမှာတင်အနှင်းငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလမ်းအနှင်းငယ်မှာအထင်အထင်ရှိပါမယ်။လမ်းအမြင့်မှာမြမကန်ရိုးတန်းတစ်လျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေခြေခမှန်းချက်မှာကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးတစ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတင်းအထင်အထင်ဖြစ်ထွန်းကနေပြည်တော်ရခိုင်ပြည်နယ်ဘိုးတိုင်းဒေသကြီး၊ရေတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်။နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေခြေခမှန်းချက်မှာအများအပြားတာယာပြီးမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်အတွက်ဒီကနေ့ညနေခြေခမှန်းချက်မှာလည်းအများအပြားတာယာပြီးမြင့်ဆုံးပူချိန်မှာ35ဒီဂရီစင်တီဂရိတ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မလေးမြို့နယ်နေတော်အတွက်ဒီကနေ့ညနေခြေခမှန်းချက်မှာတင်းအထင်အထင်ဖြစ်ထွန်းပြီးမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမှန်းချက်အနေနဲ့ကတော့တပြည်လုံးမှာအများအပြားတာယာပါမယ်။ခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်ဆန္ဒချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။